အဲ့ဒီမေကွန်းကငွေသံပေါင်းများများစွာထိုက်တန်သောမေကွန်းဖြစ်ပါတယ်ကြဝချမ်းသာပွေရန်အတွက်မီလီယံနဲ့ဘီလီယံနဲ့တွေဖြစ်ပွေရန်အတွက်ဒါလုံးလို့ရတယ်ဒါလုံးဖို့လို့တယ်ဒီလိုမျိုးစီးပွားရေးလုပ်ဖို့လို့တယ်ငွေရေးကြေးကိုဒီလိုမျိုးရင်းနှီးမြုပ်နှံရမယ်ဆိုပြီးတော့မှအကြံဉာဏ်တွေပေးတတ်တယ်သို့တော့သခင်ခရစ်တော်ပြဒုတိယအကြိမ်ဘယ်အချိန်ကြွလာမလဲဆိုတာကသန်းကြွယ်တထေးတွေဘီလီယံနဲ့တထေးတွေကကြိုတင်ပြီးတော့မှအကြံမပေးတတ်ပါဘူးလုံခဲ့သောနှစ်ပေါင်းတွေမှာသခင်ခရစ်တော်ပြဒုတိယအကြိမ်ကြွလာခြင်းနဲ့ပတ်သက်ပြီးတော့မှလူတွေကကြိုတင်ပြီးတော့မှဟောကင်းတွေထုတ်ထားကြတယ်ကျွတ်တဲ့ဟောပြောမှုတွေမားတဲ့စင်ထဲမှာစရင်ပို့ပြီးတော့မှများလာဖို့ရန်အတွက်ဟောကိမထုတ်ပါဘူး။သခင်ခရစ်တော်ဘုရားကိုယ်တိုင်မဿဲခရင်24ငယ်36မှာထိုအချိန်နာရီကိုကအဘယ်သူများမသိ။ကောင်းကင်တမန်မသိ။ငါခမည်းတော်တပါတိသာသိတော်မူ၏။ခမည်းတော်ဘုရားသခင်တပါတိသာလည်းသခင်ခရစ်တော်ဘုရားဒုတိယအချိန်ကြွလာမယ့်အချိန်ကိုသိတယ်။သခင်ခရစ်တော်ဘုရားကြွလာဖို့ရန်အတွက်နီးကပ်သောအချိန်ကိုသိရှိနိုင်ပါတယ်။ရှမသက်ခရင်ကညာ24ငယ်30နဲ့33မှာသင်္ဘောသဖန်းပင်ကိုအစွဲပြွေပုံသက်တစ်ခုကိုမှတ်ကြလောသင်္ဘောသဖန်းပင်သည်အခဲလဲနှူး၍အရွက်ပေါက်သောအခါຫນွေကာလာနီးသည်ကိုသင်တို့သိကြ၏ထို့နည်းတူထို့အကြောင်းအရာအလုံးစုံတို့ကိုမြင်ရလင်လူသားသည်တကဝတိုင်အောင်အနီးသို့ရောက်တော်မူသည်ကိုသိမှတ်ကြလော